Corner House Channel ကို ជិះជុ អាប់ពីနေကြတဲ့ ប្រិយមិត្តញា អាឡុង មិងឡាបានရှင် ဒီကနေ့မှာတော့ ကျမတို့ Channel ကနေ ဘေဘီလေးမွေးထားတဲ့ မိမိတို့ အတွက် မိဖွားပြီး အိမ်ပြန်ရောက်တဲ့ အခါ ဆိုတဲ့ အကြောင်းအရာလေးကို တင်ဆက်ပေးသွားမှာ ဖြစ်ပါတယ် ဒီ အကြောင်းအရာကိုတော့ headline.com ကနေ တဆင့် ပြန်လည်မျှဝေခြင်းပဲ ဖြစ်ပါတယ် မိခင်များမိဖွားပြီးစေးရုံကဆင်းလို့အိမ်ရောက်တဲ့ပထမဆုံးရက်တစ်ပတ်6ပတ်ခန့်ဟာအသက်ဆက်ဆက်ကလေးလေးတယောက်ရောက်လာလို့တအိမ်လုံးအတွက်ပြိုစရာအကောင်းဆုံးအချိန်လည်းဖြစ်တယ်လို့မိခင်ကိုယ်တိုင်အတွက်လည်းအချိန်ပြည့်ပြည့်ဝဝရဖို့အချိန်မမှန်စားတော့ဖို့နဲ့တစ်ပတ်ကလည်းကလေးကိုနှုတ်တိုက်ရခြင်းဝေယဝိစရိလုပ်ပေးရခြင်းတွေကြားမှာအကုန်လုံးချိန်ညှိပြီးစိတ်ရောကိုယ်ပါပြုစုပြီးစောင့်ရှောက
ကိုမသိသေးတဲ့အစ်စ်အစ်စ်တော့အတွေ့အကြုံတွေရဲ့ဈာမအားလုံးစင်တရားချင်းညစ်နေရတာဟာအရန်ပင်မှန်လာပါတယ်အခုမှပထမဆုံးအကြိမ်ကြုံရတဲ့တအူးမွေးထားတဲ့မိခင်များဆိုအတွေ့အကြုံမရှိသေးတာကြောင့်ပိုလို့တော့ပင်မခက်ခဲလာပါတယ်အများစုသောလုပ်ငန်းခွင်ကမိခင်တွေဟာမိဖွားခွင့်အနေနဲ့ တလနလ3လစသဖြင့်ခွင့်ရရကြပါတယ်အဲ့လိုခွင့်ရတဲ့အတွက်မှာအရင်လိုမဟုတ်ဘဲကလေးလေးတစ်ဖက်နဲ့အသားကြောင်နေနိုင်လာဖို့အတွက်ဂျိုးစားကြရတာပါကလေးလေးတွေကိုသုံးနိုင်တခါနှုတ်တိုက်ရမယ်ညဖက်မှာတိုက်ပါလဲပေးရမယ်စတာတွေကြောင့်အေးအေးပြက်တဲ့ညတွေများလာမယ်အေးအေးပြက်တဲ့အခါစိတ်မကြည်လင်နိုင်တာမျိုးအရာရာကိုစိတ်တူလွယ်နေတာမျိုးစိတ်တိုင်းမကြတာမျိုး ပင်ပန်းမောပန်းလွယ်နေတာမျိုးတွေကြုံရတဲ့အခါစိတ်မညစ်လိုက်ပါနဲ့ဒါတွေကြုံနေရပြီဆိုရင်အသားကြလာဖို့ကိုယ့်ရဲ့စိတ်နဲ့ခန္ဓာကိုယ်ကလိုက်ပြီးပြောင်းလဲနေတာမို့အပြောင်းအလဲကိုတိုက်ပွဲဝင်နေတာလို့သိပြီးပျော်ရွှင်ဖို့ကြိုးစားပါဒါဟာမိခင်တိုင်းကြုံတွေ့ရမယ့်တိုက်ပွဲလို့တွေးပြီးတော့မှန်တင်ထားပါကိုယ့်ကိုယ်စောင့်ရှောက်ချစ်ခင်တဲ့မိသားစုဝင်တွေရှိချင်း အနေဆုံးကိုယ့်ရဲ့ရင်ကဖြစ်တဲ့ကလေးငယ်ကျမ်းမာနေတယ်ဆိုတဲ့အကောင်းဖက်ကိုတွေးပြီးကိုမကြခင်မှာဒီလို lifestyle အသင့်နဲ့နေသားကြတော့မှာပါလားလို့တွေးပြီးပြောရှင်ပါတစ်ဖက်မှာလည်းမဖြစ်မနေပြုလို့ရမယ့်အချက်တွေရှိပါတယ်အဲ့ဒါတွေကတော့နံပါတ်1အေးဝဝအိပ်ပါပြည့်ပြည့်ဝဝအနားယူပါပင်ပန်းနွမ်းတဲ့ခြင်းတွေမရှိအောင်ကိုယ့်ရဲ့မွေးကင်းစကလေးငယ်ရဲ့အိတ်ချိန်အတိုင်းလိုက်အိပ်ပါ သူကနောက်နှစ်နိုင်သုံးနိုင်ဆိုတခါပြန်နိုးလာပြီးတော့နှိုးဆို့မယ်အလေးအပေါ့သွားတာတွေလုံးအောင်မှာမို့သူ့အိတ်ချိန်တိုင်းလိုက်ပြီးအိတ်နိုင်မှုစီစဉ်ပါနံပါတ်2အခုအညီတောင်းမှာမိသားစုဝင်တွေတငယ်ချင်းတွေကိုအခုလိုမိဖွားပြီးစအချိန်တွေမှာအခုအညီတောင်းဖို့အားမနာပါနဲ့ကိုယ့်ရဲ့ခန္ဓာကိုယ်ကနားဖို့လိုနေချိန်မှာမိသားစုတငယ်ချင်းတွေကိုအစားအသောက်ပြင်ဆင်ပေးခိုင်းတာမျိုးကလေးငယ်ကိုခဏတစ်ဖြု
ဒီနေ့ကျမအာရင်ပြလာဖို့အတွက်အာဟာရပြည့်ဝတဲ့အစားအစာတွေစားပါမိဖွားပြီးချိန်မှာအတွင်းကလေးစာတွေအနေထားပြောင်းလဲသွားတာကြောင့်ဝမ်းချုပ်တာမျိုးဖြစ်ချက်လို့အသီးအနှံဟင်းသီးဟင်းရွက်အမြင်ချက်နဲ့အသားအတက်စားတာတွေကိုမဖြစ်မနေဦးစားပေးပြီးတော့စားပေးရပါမယ်မိခင်တို့အပြည့်ဝတိုက်နေတဲ့မိခင်များကရေတည်တည်ဖြော်ရေဟင်းရေစားတဲ့အရေးပမာဏပုံများများတောက်ပေးရပါမယ်ရှင် နံပါတ်၄ကိုလည်းလှူရှာလေ့ကျင့်ခန်းများပြုလုပ်ပါလေ့ကျင့်ခန်းလုပ်ဖို့တင့်တော်တဲ့အချိန်ကိုဆရာဝန်များနဲ့တေချာမေးမြန်းဆွေးနွေးပါအိမ်နားတဝိုက်တို့ချန်နယ်တို့လှည့်ပတ်ပြီးလမ်းလျှောက်ပေးပါလမ်းလျှောက်ခြင်းကအကောင်းဆုံးနဲ့အထူးရောက်ဆုံးလေ့ကျင့်ခန်းဖြစ်ပါတယ်အိမ်ထဲမှာလျှောက်တာထက်ဆိုင်ချန်တဲ့အိမ်အနီးနားမှာလမ်းလျှောက်ပေးခြင်းကတော့ကိုယ့်အတွက်မျက်စိထဲမှာမြင်နေကြအိမ်
ီဒေါက်တာအေးတီရာအောင်ပြောပြထားတဲ့မွေးကင်းစကလေးပြုစုနည်းကိုပါညဝေပေးလိုက်ပါတယ်ရှင်။နံပါတ်၁မွေးကင်းစကလေးကိုနွဲ့နွဲ့ထွေးထွေးထားပေးဖို့အရေးကြီးပါတယ်။မွေးကင်းစကလေးကို6တွေ့နွဲ့ထွေးတဲ့အနည်းနဲ့တကိုယ်လုံးကောင်းပါလုံအောင်ထွေးပတ်ပေးရပါမယ်။နံပါတ်2ကလေးကိုမိခင်လက်လန်းမိတဲ့နေရာမှာထားရပါမယ်။မိခင်နဲ့ကလေးတခန်းနဲ့အတူနေပါ။နံပါတ်3ဘေဘီလေးကသေးဆိုဝမ်းဆိုနေပြီဆိုရင်အနီးတွေကိုကယူတဆိုင်နဲ့ချက်ချင်းလဲပေးပါ။နံပါတ်4ကလေးရဲ့ခြေပြားလက်ပြားတွေကိုအချိန်၄နိုင်ခြားတစ်ခါဆန်းသက်ကြည့်ရပါမယ်။ခြေပြားလက်ပြားလေးတွေကပန်းရောင်တန်းနေပြီးတော့အမြဲနွေးနေဖို့လိုပါတယ်။နံပါတ်5ကလေးခြေပြားလက်ပြားတွေကအေးနေတယ်ဒါမှမဟုတ်အေးပြီးအပြာရောင်တန်းနေတယ်ဆိုရင်တော့ပြန်နွေးလာအောင်လို့မိမေကပွေဖက်ပေးတာစောင့်ချုံပေးတာခြေအေးလက်အေးလေးတွေစွပ်ပေးတာတို့လုပ်ပေးရပါမယ်နံပါတ်6ဘေဘီလေးကိုအေးမြဆွဆွတဲ့ဂျန်ခင်အခင်းနေပေါ်မှာမသိပ်ပါနဲ့မထားပါနဲ့နံပါတ်9ကလေးကိုနေပူတန်တိုက်ရိုက်မကြအောင်မထိတွေ့မိစေဖို့လဲဂရုစိုက်ပေးရပါမယ်
ဟုတ်ကဲ့ပါရှင်အခုပြောပြပေးသွားတာလေးတွေကမိဖွားပြီးအိမ်ရောက်တဲ့အခါအသက်ရောက်လာတဲ့ကလေးငယ်နဲ့မိခင်ကအသားကြအောင်ကြိုးစားနေရတဲ့ကာလတွေမှာဘလို့အချက်လေးတွေကိုယူဆရမလဲဆိုတာအချင်းချုပ်ပြောပြပေးသွားတာပါပရိသတ်တွေလည်းဘ ഹു ဒူရာရလိမ့်မယ်လို့မျှော်လင့်ပါတယ်။နောက်လဲဒီလိုဘ ഹു ဒူရာရဆရာတွေကိုတင်ဆက်ပေးသွားမှာဖြစ်လို့ကျမတို့ channel လေးကိုလည်းအားပေးကြပါအောင်နော်။ Subscribe လို့သွားပြီးဖို့လည်းမမေ့ပါနဲ့နော်။အားလုံးကိုဂျေဆုတင်ပါတယ်ရှင်။